အားလုံးပဲမင်္ဂလာပါဒီတစ်ခါတော့ adverb တွေရဲ့အကြောင်းကိုကျွန်တော်တို့ဆွေးနွေးကြပါမယ် adverb တွေဟာဝတ်ကြထဲမှာရှေ့လေနောက်နေရာ၃မျိုးစလုံးမှာနေနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့သူတို့ရဲ့အမျိုးအစားလိုက်ပြီးတော့ဘယ် adverb တွေကိုဘယ်နေရာမှာသုံးရမလဲဆိုတာဗီဒီယိုလေးထဲမှာသေသေးချာချာရှင်းပြပေးသွားမှာဖြစ်ပါတယ်ပထမဆုံး adverb ဆိုတာဘာလဲ adverb ဆိုတာ verb adjective adverb အဲ့ဒီ၃မျိုးရဲ့အတိတ်တွေကိုပုံမထုခဲ့လာအောင်အထောက်အကူပြုတဲ့စကားလုံးမျိုးကိုခေါ်တာဖြစ်ပါတယ် adverb အမျိုးအစားတွေကိုကျွန်တော်တို့ဆွေးနွေးကြည့်အောင် adverbs of manner အမှုရာပြ adverb adverbs of place နေရာပြ adverb adverbs of time အချိန်ပြ adverb adverbs of frequency ကြိမ်နှုန်းပြ adverb adverbs of degree အဆင့်အတန်းကိုပြတဲ့ adverb conjunctive adverbs စကားစုအလုပ်ကိုလုပ်နိုင်တဲ့ adverb ဆိုပြီးတော့ adverb အမျိုးအစားတွေခွဲပြပါတယ်မူနေချိန်ချိန်ဆင့်ဆက်မူနေချိန်ချိန်ဆင့်ဆက်ဆိုပြီးတော့အတူကောက်လေးမှတ်ထားလို့ရပါတယ် okay တစ်ခုချင်းစီရဲ့အဓိပ္ပာယ်လေးတွေကိုကျွန်တော်တို့လေ့လာကြည့်အောင်ပထမဆုံး adverbs of manner ဥပမာ quickly slowly politely kindly ဒါတွေဟာ adverbs of manner ရဲ့နမူနာတွေဖြစ်ပါတယ် They climbed the mountain slowly သူတို့တောင်ကိုဖြည်းညှင်းစွာတက်တယ်သူတို့ရဲ့တက်ပုံတက်နည်းအမှုရာကိုပေါ်လွင်စေပါတယ် slowly အမှုရာပြ adverb They climbed the mountain slowly object ရဲ့အနောက်မှာ slowly they climbed the mountain ဝါကြရဲ့ထိပ်မှာ They slowly climbed the mountain main verb ရဲ့အရှိမဟုတ်ပြီဒီမှာက mountain ဆိုတဲ့ object ပါတဲ့အတွက်ကြောင့်မလို့verb နဲ့နည်းနည်းဝေးသွားတယ် object ရဲ့နောက်မှာ adverb of manner ကိုကျွန်တော်တို့သုံးလိုက်တယ် She speaks nicely သူမကစကားကိုချစ်ချင်းငန်းငန်းပြောတယ်ကောင်းကောင်းမွန်မွန်ပြောတယ်ပေါ့နော်ဒီမှာ object မပါဘူးဒါကြောင့်မလို့အဲ့ဒီမှာ verb ရဲ့နောက်မှာပဲကျွန်တော်တို့ကတ်သုံးထားတယ်Nicely she speaks ဝါကြထိန် she nicely speaks main verb ရဲ့ရှေ့နောက်တစ်ခုသွားရအောင် adverbs of place here there outside below forwards backwards indoors somewhere ဒါတွေကဒီစကားလုံးတွေကနေရာကိုဖော်ပြပေးတာဖြစ်တယ်ဒါကြောင့်မလို့သူတို့ဒီ adverbs of place I put it there there ကနေရာကိုဖော်ပြပေးတာဖြစ်တယ်ထိုနေရာမှာ You may sit here or outside မင်းဒီမှာထိုင်ရင်ထိုင်လို့ရတယ်ဒါမှမဟုတ်အပြင်မှာထွက်ထိုင်ရင်လည်းထိုင်လို့ရတယ်ထိုင်မဲ့နေရာကိုဖော်ပြတာဖြစ်တယ် I hope we will meet somewhere ငါတို့တနေ့ရမှာဆုံလိမ့်မယ်လို့မျှော်လင့်ပါတယ်တွေ့ဆုံမဲ့နေရာကိုကျွန်တော်တို့ဖော်ပြတာဖြစ်တယ် somewhere တနေ့ရမှာeverywhere ဆိုတော့နေရာတိုင်းမှာဖြစ်သွားမှာပေါ့နော် Please write a comment below ကျေးဇူးပြုပြီးတော့အောက်မှာ comment လေးရေးပေးခဲ့ပါအောက်မှာသူဒီ comment ရေးရမယ့်နေရာကိုပြောတာဖြစ်တယ် Please write a comment below အောက်မှာ comment လေးကျေးဇူးပြုပြီးရေးပေးတော့ပါနောက်တစ်ခုသွားမယ်ကျွန်တော်တို့နောက်တစ်ခုက adverbs of time အချိန်ကိုဖော်ပြတဲ့ adverb တွေ today yesterday tomorrow last week before early late all day for 2 days စသဖြင့်အချိန်ကိုဖော်ပြတဲ့စကားလုံးတွေဒီလိုမျိုးစကားလုံးတွေက adverbs of time ဖြစ်ပါတယ် They will go shopping tomorrow သူတို့မနေ့က shopping သွားလိမ့်မယ် shopping သွားမယ့်အချိန်ကို tomorrow ကပြောတယ် It is windy today ဒီနေ့လေတိုက်တယ်လေတိုက်တဲ့အချိန်ကိုဖော်ပြတယ် today က Did you see my nibblings yesterday ဘာတူတူမလေးတွေကိုမနေ့ကမင်းတွေ့ခဲ့သလားမြင်ခဲ့သလားမြင်တဲ့အချိန်ကို yesterday ကဖော်ပြတယ် I will call you later ငါမင်းကိုနောက်ကြမှာဖုန်းခေါ်လိုက်မယ်ဒါဆိုဖုန်းခေါ်မယ့်အချိန်
later နောက်ကြမှာအချိန်ကိုဖော်ပြတာဖြစ်တယ်ဘယ်လောက်ကြာတယ်လဲဆိုတဲ့အချိန်အတုအရှိကိုဖော်ပြတာတွေလည်းရှိပါတယ် we stayed home all day ငါတို့တစ်နေ့လုံးအိမ်မှာနေခဲ့တယ်ဒါအိမ်မှာနေတဲ့အချိန်အတုအရှိကိုဖော်ပြတာဖြစ်တယ် Michael studied in Japan for 2 years Michael ဂျပန်မှာ2နှစ်ကြာပညာသင်ခဲ့တယ်ပညာသင်တဲ့အချိန်အတုအရှိကိုဖော်ပြပေးတာဖြစ်တယ်ဒါကြောင့်မို့လို့ for 2 years ဒီ adverbs of time ဒါပေမဲ့ဒီလိုစကားလုံးနှလုံးသုံးလုံးစုလိုက်တော့ကျွန်တော်တို့က phrase လို့ခေါ်ပါတယ်မြန်မာလိုတော့စကားစုပေါ့နော် adverb phrase ဒီလိုလေးကျွန်တော်ခေါ်သင်ပါတယ်နောက်တစ်ခုသွားရအောင် adverbs of frequency အကျင့်ရပြ adverbs တွေပြုလုပ်တဲ့အကျင့်ရအနည်းအများကိုဖော်ပြတဲ့စကားလုံးတွေဒါမှမဟုတ်လို့ရှင်အကျင့်ရအတိအကျကိုဖော်ပြတဲ့စကားလုံးတွေဥပမာ always usually generally sometimes seldom rarely hardly never ဒါတွေကအချိန်အစိတ်အကျဲကိုသာဖော်ပြတဲ့ frequency adverbs တွေဖြစ်တယ် once a week once a year twice a week twice a year ကိုကြိုက်တဲ့ဒီရတရပတ်တို့နှစ်တို့နေ့တို့စသဖြင့်တွဲသုံးလို့ရပါတယ်အဲ့တော့တစ်နှစ်တစ်ကြိမ်တို့တစ်လတစ်ကြိမ်တို့ဒါတွေကတိကျတဲ့အကျင့်ရည်ကိုဖော်ပြတာဖြစ်တယ်အဲ့တော့သူ့မှာက2မျိုးရှိတယ်အကျင့်ရည်တိကျကျဖော်ပြတဲ့အုပ်စုနဲ့အကျင့်ရည်အစိတ်အကျဲအနည်းအများကိုသာဖော်ပြတဲ့အုပ်စုဆိုပြီးတော့ရှိတာဖြစ်ပါတယ် they always go to the night club အဲ့ဒီအကျင့်ရည်မတိကျတဲ့ frequency adverb တွေရဲ့တည်နေရာကနံပါတ်1 main verb ရဲ့ရှေ့နံပါတ်2 verb to be ရဲ့နောက် they always go to the night club သူတို့ night club ကိုအမြဲသွားတယ်သွားတဲ့အချိန်ရံများတယ်ဆိုတာပြောပြတာဖြစ်တယ် she sometimes eats junk food သူက junk food တွေကိုတစ်ခါတလေမှစားတယ်တစ်ခါတလေမှစားတယ်ဆိုတော့ကျွန်တော်တို့ကစားတဲ့အချိန်ကြီးနည်းတယ်ဆိုတာကိုဖော်ပြတာဖြစ်တယ် junk food ကတော့ဒီတက်တောင်တတန်နဲ့ရတဲ့အလွယ်ရအစားအစာတွေပေါ့for example fritters အကျော်စုံ papaya salad အတင်မိုတီတော့ပေါ့နော်We pay respects to our parents once a month. ကျွန်တော်တို့ရဲ့မိဘတွေကိုတစ်လတစ်ကြိမ်ကြော်တယ် Pay respects ကြော်တယ်ပေါ့နော်အတွဲလိုက်ကြော်တဲ့အကြိမ်အတိအကျကိုဖော်ပြတာဖြစ်တယ် This kind is often morose. ဒီလူကခဏစီစာကြောင်တတ်တယ် morose ကစီစာကြောင်တော့ဒီနေရာမှာ often ဆိုတာအကျင့်ရဒီလူကခဏစီစာကြောင်းတယ်ဆိုတော့သူစီစာကြောင်းနဲ့အကျင့်ရကစိတ်တယ်အကျင့်ရများတယ်ဆိုတာကို often ဆိုတဲ့စကားလုံးကဖော်ပြတာဖြစ်တယ်အဲ့တော့နောက်ပြီးတော့သူက verb to be ဖြစ်တဲ့ is ရဲ့အနောက်မှာကပ်ပြီးတော့သုံးတယ် main verb နဲ့တွေ့ရင် main verb ဖြစ်ရှေ့ကိုပြန်ရောက်မှာဖြစ်တယ် we pay respects to our parents once a monthငါတို့ရဲ့မိဘတွေကိုတစ်လတစ်ကြိမ်ကြော်တယ်ဒါသည်အကျင့်ရအတိအကျကိုဖော်ပြတာဖြစ်တယ်ဒါတွေကရှင်းတယ်ဝါကျရဲ့နောက်ဆုံးမှာပဲကျွန်တော်တို့ကသုံးတယ် we pay respects to our parents once a month they visit the relatives in the country twice a year သူတို့ကကျေးလက်ကသူတို့ရဲ့အမျိုးတွေစီကိုတစ်နှစ်နှစ်ကြိမ်အလည်သွားတယ်အကျင့်ရအတိအကျကိုဖော်ပြတာဖြစ်တယ်သူတို့ရဲ့သုံးတဲ့နေရာတွေကတော့ဝကြရဲ့နောက်ဆုံးမှာထားပြီးတော့သုံးတာဖြစ်တယ်ဒီတစ်ခါ adverbs on degree အဆင့်တန်းကိုဖော်ပြတဲ့ adverbs တွေဥပမာ very true so enough quite nearly almost these flowers are very sweet ဒီပန်းတွေကအရမ်းမွှေးတယ်အဲ့တော့ဘလောက်တောင်မှုသေးလဲဆိုတဲ့အဆင့်ကိုဖော်ပြပေးတာဖြစ်တယ် very sweet the coffee is too strong
to drink. Coffee ကမတောက်နိုင်လောက်အောင်ပြင်းလွန်းတယ် coffee ဘယ်လောက်ပြင်းတယ်လဲဆိုတဲ့အခြေအနေအဆင့်ကိုဖော်ပြပေးတာဖြစ်တယ် I almost finished my homework ကျွန်တော်အိစာပြီးကန်နေပါပြီ The car nearly hit the tree ကားကတစ်ပင်ကိုတိုက်မိတော့မလို့နည်းနည်းလေးပဲလိုတော့တယ်တချို့တော့ adverbs or degree တွေက main verb ရဲ့ရှေ့မှာထားပြီးတော့သုံးပေမဲ့တချို့က adjective တွေဒါမှမဟုတ် adverb တွေရဲ့အရှေ့မှာကပ်ပြီးတော့သုံးတာလည်းရှိပါတယ်အဲ့ဒီတော့ကျွန်တော်တို့က adverb ရဲ့ဒီနေရာကိုများသိဖို့အတွက်ကစာများဖတ်ဖို့ကအဓိကပဲဖြစ်ပါတယ်ဒီဘူးရရှိနိုင်တဲ့နေရာတွေကိုတော့ပထမဆုံးဦးစားပေးပြီးတော့သိရမှာဖြစ်ပါတယ်ဒါပေမဲ့စာများဖတ်လာမှကျွန်တော်တို့ပို့ပြီးတော့နားလေကျွမ်းကျင်မှာဖြစ်ပါတယ်နောက်ဆုံးတစ်ခု conjunctive adverb တက္ကသအလုပ်ကိုလုပ်တဲ့ adverb တွေ however therefore nevertheless moreover I wanted to stay home however my friends called me to go swimming ကျွန်တော်ကအိမ်မှာနေကျင်ခဲ့တယ်ဒါပေမဲ့ကျွန်တော်တငယ်ချင်းတွေကကျွန်တော်ကိုခြေကူးသွားဖို့ခေါ်ခဲ့တယ်အဲ့တော့ရှေ့ကဝါကြနဲ့နောက်ကဝါကြကိုဂျားထဲကနေ however ကချိတ်ဆက်ပေးတာဖြစ်တယ် He got bonus money yesterday သူမနေ့ကအပိုးစုကြီးရတယ် Therefore he took his friends to a restaurant သူကသူ့တငယ်ချင်းတွေကိုစားတော့ဆိုင်ခေါ်သွားတယ်ရှေ့ကဝါကြနဲ့ therefore ကနောက်ကဝါကြကိုချိတ်ဆက်ပေးသွားတာဖြစ်ပါတယ် I was tired ကျွန်တော်မောတယ် Nevertheless သို့တော်လည်းပဲ I did not stop walking ကျွန်တော်အလုပ်မရက်ခဲ့ဘူးရှေ့ကဝါကြနဲ့စန့်ကျင်ဘက်အခြေအနေတစ်ခုကိုဖော်ပြခြင်းတဲ့အခါမျိုးမှာ nevertheless ကိုသုံးတာဖြစ်ပါတယ်မောတယ်ဒါပေမဲ့အလုပ်မရက်ခဲ့ဘူးကျွန်တော်ရဲ့ channel လေးမှာအင်္ဂလိပ်စာနဲ့ပတ်သက်တဲ့ skills အားလုံးကိုစဉ်ဆက်မပြတ်တင်ဆက်ပေးနေတာဖြစ်ပါတယ်ဒါကြောင့်မလို့အင်္ဂလိပ်စာကိုကျင့်မြတ်နိုးတဲ့သူတွေအင်္ဂလိပ်စာကိုအမြဲလေ့လာနေတဲ့သူတွေအတွက်နောက်လာမယ့်ဗီဒီယိုလေးတွေအဆက်မပြတ်ကြည့်ရဖို့အတွက် subscribe လေးနှိပ်ပြီးအားပေးကြဖို့တောင်းဆိုပါရစေ